အနေပြစလေကျိုးစုလိုက်ပါတယ်အခုဒီဗီဒီယိုလေးကတော့သုံးမွေပကြီးကသုံးမွေထိုးနေရဲ့အပိုင်သုံးဖြစ်ပါတယ်အပိုင်နှစ်နဲ့အပိုင်တည့်ရဲ့ဗီဒီယိုဖိုင်ကိုလည်းဒီဗီဒီယိုဖိုင်ရအောင်မှာချပေးမယ်နော် thank you အခုဆိုရင်တပွင့်ပြွားရေးနော်တပွင့်ပြွားရေးလို့ရှိရင်ဒီထဲမှာဒီအပွင့်ထဲမှာတစ်ချက်ထိုးမယ်ပြီးလို့ရှိရင်ဒီဘက်ကိုလာမယ်နော်ပဲလာမယ်တနေ့သုံးချက်လောက်တက်မယ်ပြီးလို့ရှိရင်သုံးချက်လောက်တက်ပြီးရင်မှတ်ထားမယ်ဒီလောက်တက်ပြီးမှတ်ထားနော်မှတ်ထားမယ်ပြီးလို့ရှိရင်၅ချက်တက်မယ်တနေ့သုံး၄၅ပြီးလို့ရှိရင်ဖိခော့တစ်ချက်တက်မယ်ဖိခော့အတွက်သုံးချက်တက်မယ်ပြီးဖိခော့လုံးမယ်နော်အမောက်လေးလုံးမယ်အမောက်လေးလုံးပြီးလို့ရှိရင်ဖူမီလေးချက်နော်ဆက်လိုက်မယ်နော်ဒီလေးမှာပြန်ထိုးလိုက်မယ်ဒီလေးမှာโอเคဒါဆိုဖြစ်လာပြီနော်ဒီမှာပန်းလေးနဲ့ပန်းလေးနှစ်ဖက်ဖြစ်လာပြီမညီပလေးစေအောင်မြို့မှုနဲ့ပြန်တိုက်မယ်ပေတေနဲ့သုံးလေးငါးငါးချက်တက်မယ်နော်ငါးချက်တက်မယ်ဒီမိဘူးတိုက်မယ်ပြီးလို့ရှိရင်မိကြီးတွေနဲ့လိုက်ညိမယ်နော်ဖျားတွေရောနော်မိကြီးတွေနဲ့လိုက်ညိမယ်ဒီမှာဆိုပျော့ပြချင်တာပန်းနှမျိုးရှိတယ်နော်ဥပမာကိုကတပွင့်နဲ့တစ်ဖက်နဲ့တစ်ဖက်တည့်ရတည့်ရနဲ့တည့်ရအကြမ်းမအနေနဲ့ချချင်တယ်ဆိုရင်ဒီလေမဖူမျိုးများထိုးပြီးနော်6ချက်9ချက်လောက်တက်နော်အဲစွတ်စွတ်လေးလှုပ်ချင်တယ်ဆိုတော့ကိုယ်သဘောပဲမို့နော်ခေတာတော့တည့်ရထိုးနေပါโอเคအခုဆိုရင်ပန်းတွေ ready ဖြစ်ပြီအရွက်တွေ ready ဖြစ်ပြီအာတက်မယ်ဆိုတော့ကကျမကတော့ glue gun နဲ့ပဲတော့ပြီးတော့တက်မယ်မို့နော်